ကညာသမတဦးဟူရူကန်လာတာကပြီးခဲ့တဲ့လအတွင်းကညာနိုင်ငံမှာဖြစ်ပေါ်ခဲ့တဲ့ပြဿနာတွေဟာစံတမှုကြီးတစ်ခုဖြစ်ပြီးနိုင်ငံသားအလုံးညီညွတ်ကြဖို့ဗုဒ္ဓဟူးနေ့ကပြောဆိုခဲ့ပါတယ်။သမတရုပ်ပွဲတွေပြန်ကျင်းပမဲ့ရက်တည့်မတိုင်ခင်မှာသမတကန်လာတာကတနိုင်ငံလုံးကိုပြောဆိုခဲ့တာဖြစ်ပြီးအော်ဟူလာသမတရုပ်ပွဲရက်လက်ကိုရုပ်ပွဲကော်မရှင်ကဖျက်သိမ်းခဲ့ပြီးအော်တိုဘာ26ရက်နေ့မှာနောက်တစ်ကြိမ်ပြန်လည်ကျင်းပမှာပါ။The last couple of months. ဒီကဲနှစ်လကျော်လောက်ကဖြစ်ပျက်ခဲ့မှုတွေဟာကျွန်တော်တို့တဦးချင်းအတွက်တော့စမ်းသပ်မှုတစ်ခုဖြစ်ခဲ့ပါတယ်။အဲ့ကာလဟာကျွန်တော်တို့ညီကိုမောင်နှမအချင်းချင်းကြားညီညွတ်မှုဆက်လက်ရှိနေသလားဆိုတာစမ်းသပ်ခဲ့တာပါ။ဖျားသခင်အမည်နာမအောက်မှာနိုင်ငံတစ်ခုတည်းအဖြစ်ကျွန်တော်တို့စုစည်းနေကြပါတယ်။ကျွန်တော်တို့ရဲ့ဖွဲ့စည်းပုံမှာလမ်းညွှန်မှုအတိုင်းပြဿနာတွေကိုဖြေရှင်းပါတယ်။ကျွန်တော်တို့တမရနိုင်ငံရဲ့အမြင့်မားဆုံးဥပဒေဟာဖွဲ့စည်းပုံပါ။အတိုက်ခံသမတလောင်းအိုဒင်ဂါကတော့ရုပ်ောက်ပွဲကော်မရှင်ကိုအယုံကြည်မရှိတာကြောင့်ဆင်မြိုင်မှုကနေနှုတ်ထွက်သွားခဲ့ပါတယ်။သူ့ကိုဖောက်ခံသူတွေဟာနေ့စဉ်နဲ့မျှသမတကရတ္တာဆွေရကိုဆန္ဒပြနေခဲ့ပြီးဂျဲဒီကအမဲလူလူကြမ်းဖက်ဖြိုခွင်းခဲ့ပါတယ်။ရုပ်ောက်ပွဲရလက်ကိုနိုင်ငံရဲ့အမြင့်ဆုံးတရားရုံးကဖျက်သိမ်းကြောင်းကြေညာခဲ့လို့ဩဂုတ်လသမတရုပ်ောက်ပွဲရလက်ပြတ်ပြဲခဲ့တာဖြစ်ပြီးကင်ညာနိုင်ငံသားတိုင်းသာဥပဒေနဲ့အညီမဲပေးကြဖို့လည်းတိုက်တွန်းခဲ့ပါတယ်။ The Electoral Agency.ရွေးကောက်ပွဲကော်မရှင်အနေနဲ့မဲပေးဖို့အတွက်စီစဉ်ထားရှိမှုတွေအားလုံးအဆင်သင့်ဖြစ်နေပြီလို့ဆိုပါရယ်။လုံခြုံရေးတွေလည်းစီစဉ်ထားပါရယ်။နိုင်ငံသားတယောက်ချင်းစီရဲ့မဲပေးပိုင်ခွင့်အခွင့်အရေးဟာဖွဲ့စည်းပုံကအာမခံထားပါရယ်။မဲမပေးတဲ့သူတွေကိုလည်းအကာအကွယ်ပေးပါမယ်။ဒါပေမဲ့မဲရလက်တွေကိုတော့ကြံပြောင်းကြံပြန်ဖြစ်အောင်လုပ်မဲ့အရေးတွေမပေါ်အောင်တော့တနိုင်ငံလုံးမှာလုံခြုံရေးတပ်ဖွဲ့တွေကိုအပြစ်ချထားပါရယ်။